Something wrong. The kuku manevi. General life ma payane twala yin a lane be so yin. The kuku a mago manevi. That's a ba mana le lo ya mana la mahoba. Lo yaga yejida mo. Malokin sinzare ha yejida. General diga pieta naga lo ya mahobu. Malokin ma sinzar yari manida. General go swecharaga, logiam hobu. Malokin sinzar at wekwa, general swechara. Down in the alone, worship of Miadi. Right believing people, yejida. Payadakin, young kindet, and young dapo yejida. ကျွန်တော်ယုံချင်တာယုံနေတာမဟုတ်ဘူးယုံခိုင်းတာကိုယုံရတာဖခင်ရဲ့ကောင်းကြီးမင်္ဂလာခက်ခက်ခဲခဲနဲ့ရမယ်လို့ထင်နေလူတွေအရင်ပင်မနဲ့ပြီးတော့ဘာမှလည်းမရအောင်ညကျော်ပြပြမယ်ဖခင်တခင်ရဲ့ကောင်းကြီးမင်္ဂလာဟာခက်ခက်ခဲခဲယူစရာဘာအကြောင်းမှလည်းမရှိဘူးဖခင်တခင်နဲ့တွာလာတော့သူတွေအတွက်ဖခင်ရဲ့မင်္ဂလာဟာအရင်မဲလွယ်ကူစွာရရှိတာဖြစ်တယ် ချက်လေးကျွန်တော်ကြည့်မယ်ကျန်းစာထိုးပြမယ်သူများတွေအားလုံးကတော့ notes တွေပါရင်ကျွန်တော်ဘာ notes မှမရှိဘူးကျွန်တော်တရားဟောရင်ကျန်းစာထိုးတာပဲအမှန်ရေးလဲစိတ်ညစ်တယ်ထိုးရတဲ့အဖွဲ့တွေကဒါဒီခေတ်ဒီကာလကောင်းတယ်ဒီခေတ်ကျွန်တော်သားတွေဆိုရင်အခုကျွန်တော်သားတို့အခုရှုပ်ပိုက်လေးတို့တို့ကပြင်ဆင်မှုအရင်ကောင်းတယ်ဒီခေတ်ကလေးတွေကပြင်ဆင်ပြီးမှတစ်ခုခုဆိုပြင်ဆင်ပြီးမှလုပ်ကြတယ် ကိုနေရယူရုံမှာကျွန်တော်သားနေကျွန်တော်တရားဟောအတူတူဟောခွင့်ရတယ်ကျေးဇူးတော်ကြောင့်သားဖာနှစ်ယောက်ကျေးဇူးတော်ကြောင့်အခုသွားဟောခွင့်ရတာကျွန်တော်ကကျွန်တော်ရဲ့ကျွန်တော်ရဲ့ own style ပေါ့ကျွန်တော်သားကိုကျွန်တော်အမှတ်တမဲ့ခေါ်ရတရားဟောခိုင်းတယ်သူကပြောဆို I didn't bring my notes. You don't need your notes. ငါရဲ့ဈေးထားတဲ့နှုတ်တွေမပါလာဘူးလေဖျားခင်ဖော်ပြလိမ့်မယ်လို့ဆွဲလိုက်လို့သူစိတ်မှာကျွန်တော်အရာစိတ်ညစ်တဲ့မျက်နှာနဲ့ကြည့်တယ်အရာစိတ်ညစ်တယ်ဘာလို့မပြောဘဲနဲ့လှုပ်ရလို့ဒီ ရှင်းရှင်းပြောရရင်ကျွန်တော်ကအရာကျန်းစာကြောင်းတက်ချင်တာစပြောင်းလေးကလေးအရန်တက်ချင်တာပထမဆုံးကျွန်တော်စပွန်ဆာရတယ်2996ခုနှစ်မှာဒီဘန်ကောက်မှာစပွန်ဆာရတယ်စင်ကိုမှာကျောင်းသွားတက်ဖို့အဲ့ဒီစပွန်ဆာကိုကျွန်တော်သူမြောက်ပေးလိုက်တာဆရာကြီးတယောက်ရဲ့တမီးလေးကျွန်တော်တက်ချင်လို့ဆိုကျွန်တော်တက် ကျွန်တော်ရှော့လိုက်ပြောပေးပါပေးနဲ့ကျွန်တော်စာသူရသွားတာသူတက်လိုက်ရတာကျွန်တော်အရာကျန်းစာကြောင်တက်ချင်းတယ်တစ်ခုလုံးလိုက်ပြတ်လိုက်တစ်ခုလုံးလိုက်ပြတ်လိုက်တစ်ခုလုံးလိုက်ပြတ်လိုက်နောက်ဆုံးတော့ဝိညာဉ်တော်ကအရာကျွန်တော်ကိုအတုံးပြုတ်ရှင်လုံးတဲ့အခါမှာဝိညာဉ်တော်ကပဲဥဆောင်လို့ကျွန်တော်အကုန်လုံးဆွဲခေါ်သွားတဲ့အခါဝိညာဉ်တော်ကသုံးနာမြန်သွားတော့ကျွန်တော်ကြမ်းကြာတက်ဖို့အချ
ဖျားသခင်ဒီကျွန်တော်တိလိုက်တဲ့အရာတခုကတော့ဖျားမှုတော်မြတ်ထဲမှာလောက်ကိုင်းနေရင်းနဲ့ဖျားဆွဲခေါ်ရင်းနဲ့တိလိုက်တဲ့အရာတော့ညီကိုမွန်မတော်နားလည်အောင်ပြောပြစေဒီဝါရှစ်ကွန်ဖရင့်မှာလာတဲ့ညီကိုမွန်မတော်ရဲ့အရန်ကောင်းကြီးဖြစ်နေတယ်ကျွန်တော်ယုံနေဆက်ပြီးတော့ကောင်းကြီးဖြစ်အောင်မယ်အာတခုပဲကျွန်တော်တို့ဒီစာအုပ်ဖတ်ပြီးတော့မဟုတ်တတ်တယ်လို့ dia usang pi do aku lecture pe ni de sia de sia ma de ha tru de ga de ke
own chuni le. Tu own chuni. Tu own chuni. Ayo tu jauh. Yujaba. Yujaba. Iba cina biar biar me. Cina ruha. Kau ji kan zamu. Bapa lu siapa lu? Siapa dia? Di generation cina biar cina. Ayam biar cina. Atau ikhwa kong biar cina. Di generation biar bu. Aye jizon cakap cina biar biar me. Atau ikhwa biar me. Atau ikhwa biar me. ป้าตุ้ยขอเลี้ยลูกพี่ลายเองจนเราพยายามกางจีก็จีเจมยอลินี่เลยนี่ก็มองมาเลยจนเราอะกางจีขันใจยามแม่พ่อเดี๋ยวมูกางจีสีดูตูเลยพี่เดี๋ยวปีนั้นมาสีเดียวพี่อยากเต้นดีอัตุกางจีขันใจยามดูตูพี่เดี๋ยวลูกพี่ลายป้า โมตินตินคุณน่าเลยใช่ไหมน่าเลยเลยไหมกางจีขันใจยาบุญเนี่ยบางมีอาสวมยอลิงเคเรจโน่เจเนอเรชันอายันส่งช่งเคเรพูนพิจารณาไม่ยากเลยหรือส่งช่งเคเรอันนี้จโน่พิจารณาไหมกางจีอุทัยมาสาวเนี่ยติงกูเรียกกางจีมิงลาพี่เดอร์ฮัลโหลยาปีน่ามาชีเดตุอิงลิลุเน่เน่ปะพิจารณาไม่ใช่ช่วงนั้นเงี้ยจ้าใช่ปะตอนนั้นเงี้ยจ้าไปทัตวารมาเม นอกจากนั้นสุดดาวน์ท่าเลยนอกจากสุดดาวน์ท่าเลยมีมาพาสปอร์ตวีซ่ามาลูเบนนั่งยังบ่มีอย่างมีอาสวะกูบาเบลูเลสโรจโนอายามมาจีนน่ะผู้ดีกี่สัปเป็นนี่เช่นไทยนั่งงานออกมาเนเน่ยี่เช่นนะยูเชียนดูเลยไทยเนี่ยประมาณยูเชียนดูเลยแต่ออกมาเนเน่ตัวจ่อเช่นเดียร์ ไม่เอาดีพม่าพาสปุกใครเนี่ยพูดเลยแต่คู่เวดีเนี่ยสาวรับยอมไหมกู้เวดีพูดเลยดีเนี่ยสาวมีมาพิโอตินโนกันเนี่ยกางจีไปต่อตุพยาบาลเสียเสียงว่ามาเราเย่เลยกู้เวดีเสียงน้ำมาเย่เย่เลยเลยฮอลลูบกางพิโอดีลุ่มกางพิโอมาลงเนี่ยวอชเชอร์ปาร์เนี่ยจะนอนรู้ว่ามากางจีมาไปยิ่งบดัวกางจีไปมาละ พี่จันนรัวสาบิดออกมามิงราสกับพี่ออกมาดูเลยพี่เดี๋ยวพอสุดจันนรัวกางจีสีดอดูเลยจันนรัวกางจีสีดอดูเลยปีนั้นมาสีเดียดูพี่ออกมาไปนั่งลงนาลีที่มาลีนั่งลงนาอพี่เนี่ยพี่ออกมาเอาติ่งหัดตะเกียงกางจีสีดอดูพี่เดี๋ยวลูกพี่ออกมาสามาพี่ออกมาสามา